啊，来，我把你看呀，六八位，六八位看呀，搞嘛的看呀，过半过半吧看呀，过半没好吧？过半嘛，五十七吧，五十七吧，五十七吧，中央八嘎，这等的当老几的，中央八嘎，这等的当老，没好。 我刚来，没修那么，我刚一拖到老姨妈，别念。狗闻同意。别念拖到老姨妈，那别念没修。好的，别念，完了。你说哪路不掉呢？完了吧，看见？来，完皮完尾。OK。张大爷，明个喇叭，张大爷明个喇叭。 哦，将来的明了吧？别买药的了，别。哎，还挨着的，哎，将来，将来，将来，将面哎，你来看不？有没表来的？OK，有没表来的？有没的，将来个。我不讲将来的，他妈呀，我这身子多变没变，我也俺讲的。 玩二娃，玩二娃的呀！也没表爸爸，这该玩二娃的。都玩的了。都玩嘛，三百德隆包八的。三百德隆包八的呗。该德隆是德隆包多少的？都玩皮多少的？看不？回来的呀，辣的吧的呗，面的吧的，看不？ 没呀没呀，我妈妈拉拉生活的，我妈妈边上头么边上都记呢哦。嗯，在哪路？嗯。我。叫做阿婆呀，在看妈妈客户。路买比要比要，说的，谁家的家的，你哪里家的呀？这里我妈妈，啥人能弄包到外边？搞嘛的，看呀，过一段啥问题，来搞那个呀。 好，过过车也没事的吧？喏，我办那单也啥吧的？哦，谢吧，看咩？拍完戏吧，看咩？拍完嘛，拍完嘛。搞嘛的呀？刚才那个啥，一单啊，边门抽着吧呢，马亚里那抽着了，先别抓吧的喏，马亚里那抽着了，没得压着吧？拍高的哟，写的白伢的吧，看咩？一千的哟，共八万的对。OK。对嘛，里面抽着边的，抽着吧的，喏。对，边包个没包那那屋子，都对的吧的？有的呢，没包呢，万万偏难的，喏。嗯。 我办一下吧，来嘛，我比你多吧。嗯。我十八，该哪里了？你这上面哪位？我十八，看不见。十五万嘛，看不见。这个不会说，对。嗯，好的。少干了，少。你看看嘞，不一样了。嗯，那龙地方，那龙湖边，那龙。多少个？ 该啥问题帮你吧？比。OK啊，一旦将来不露钱呀嘛，来嘟嘟啊，不嘟嘞，不嘟嘞，哇，牛的那，牛的那种没有呢。啊。我讲嘞，哎呀，没牛的有啥呢？
ကဲရေသက်စာမင်းလှုပ်တယ်တုတ်တယ်အဲ့1တောင်ရောက်သွားပါပြီကနော်အဲ့1တောင်ရောက်သွားပါပြီအဲ့1မှာခဗျအဲ့1မှာခဗျအဲ့နေတယ်လူများวะไอ้บาโอเคบาวะไอ้บากูหมูจิน่าว่าได้ครับเนี่ยตากองนี่มาเอ้ย1มาเอ้ย1 8บา1 8บาครับยูลี่ยับติกก็รอได้ไทมิ่งไม่หนีได้หรอกครับเนาะเอ้ย1มาเอ้ย1ผิดตัวไปครับครับวะไอ้บาเลื่อยอ่ะเนี่ยไอ้เนี่ยก็ไม่รู้ตรงๆงาแล้วก็ไปเปลี่ยนมาหมดเลยลงมาตัวมาหมดเลยชูโทล่ะพ่นดิพ่นดิอ่าพ่นน่ะไม่เอาเลยหว่าบอดี้เนี่ยไปละเลยตัวเนี่ยนี่มันน้องมองเนาะอ่าเจ้าเนี่ยบะรู้อย่างมาเจ้าไอ้หว่าโทมาขับพูดอะแม่ไอ้ตูเนี่ยไปละเลยชวนน้องมาละว้าไอ้บาว้าไอ้บาครับเนี่ยว้าไอ้บาว้าขอดิดันโอเคล่ะแกตะมาร่อตัดไปครับ2 8บาโหเลยตะมาร่อตัดไปเนาะ2 8ครับ2 8บาครับไทม์8ขึ้นนี่บาอีครับเอ้ย2บาเอ้ย2บาครับ2บาเฮ้ย2เอ้ย2บาครับเว้ยบาเลยครับเนาะเจตมายาเรจีทุบปะนี่บาเลยไม่เห็นพูดได้บ่าวครับเนาะดีนี่สาบเลยตะแกก้าวมาเลยครับ2 8บาครับนูลิสาบเลยรอเปาะนี่บาเลยเนาะฮะนี่ตาเปียวอืมตู้ไอ้บาครับตู้ไอ้ซาเป็นชิงดีตาแล้วสู้หม่องตาแม่นหนองไม่ยอมได้ปูล่ะก้องมาเลยครับเนี่ยเอาเด้เอาเด้เจ้าไหนเจ้าไหนงาแม่นกูป่องท้าอย่ายะตันเปี่ยวได้แหละตันเปี่ยวได้แหละนายตู้แกเอามาสุดเอามาสุดไอ้ไตมาเลยเปียเนาะเอามาสุดซาเวนี่ไปได้เปียขาถั่วนี่บาเลยยีต้าเนี่ยยีต้าเนี่ยผุชิ้นเปี่ยวชิ้นทูชิ้นฝั่วชิ้นเนี่ยอะกูมาลุ้ลงนี่บาเปียกูยังต้านเนี่ยซาเวอภิญญาฤาครับเนี่ยอภิญญาฤามายาฤาเล่ปัตตาฤาครับเนี่ยก็พ่นๆซะเนาะผิดไปอยู่อ่ะเนาะโยลีเนี่ยก็ไปพ่นๆซะเนาะผิดไปไป5ใบนิดป่ะพ่นๆเนี่ยเค้าตะมัดก็ตัดไปอยู่อ่ะ3 9มา3 9มาครับเจริญก็ตันเจริญนี่แหละเจริญก็โหดเลยครับเจริญตัวกูก็เลยมันอยู่เนี่ยแช่กันได้อ่ะครับเจริญนี่เลยมันอยู่ก็แช่ท่าราครับมันอยู่อ่ะข้องนี้ข้องนี้แช่ไปว่ะကောင်းကြီးပါရင်ကိုကလည်းစိတ်ဆင်းရဲသွားတာရက်တော့တာလိုက်ပါ
ဘာကြီးကဘလူးပြီးသွားဘာကြီးက3-0တဲ့ထွက်သွားပြီယူရိုမှာလိုက်ကနေပြီးတော့စီဗီယိုဒီနေ့ဒီနေ့မော်ဟိဖေးတက်မလာတော့ဘူးလေကိုအေးဖေးမန်ယူရှောင်းလို့တော့တက်မလာတော့ကိုအေးဖေးစောင်းနေမြတ်ကိုင်းနေလားမသိဘူးကိုအေးဖေးတောင်ထဲမြန်စောင်းနေကိုင်းနေလားမသိဘူးခင်ဟုတ်ပါတယ်ဗျမျိုးလေးကဲစာဝင်နေတော့ပေါက်ပြီဗျာတော့ပေါက်နေပါဗျာ10မှတ်3မှတ်ပါ10မှတ်3မှတ်ဖြစ်သွားပါပြီခင်ဗျာကောင်းပါတယ်ခင်ဗျာ17မှတ်3မှတ်ဖြစ်သွားပြီကြည့်ချင်းပါခင်ဗျာတကယ်မာယာပါပါတယ်ခင်ဗျာကြာရင်လည်းပြန်ကောင်းတယ်တကယ်ကောင်းတယ်ဒီနေ့ပြန်တော့ကောင်းပါတယ်โอเคပြန်လာမှနှိမ့်သက်တော့မကျေစင်ကြီးတဲ့ကျေစင်ကလည်းမန်ယူနှိမ့်သက်တာလို့ရဲရဲပဲကြံတော့တာကဲ411မှာ411မှာကိုရဲဆိုးတဲ့လူကတော့ကိုအေးဖိန်နေမှာစောင်းကြုံနေအောင်မထနိုင်ဘူးကျေရေကြီးอ่ะရေကြီးอ่ะတော့အတန်တွေထွက်နေတယ်လေတွေပေါ်မှာလွှဲ့နေပါတယ်ခင်ဗျာရေကြီးပါပဲကောင်းပါတယ်ဗျာเนาะဒီနေ့อ่ะကျစမီးကအတန်မထွက်ဘူးလားရေကြီးဆိုတာမွေကြီးနဲ့အတူတူပါပဲကောင်းတော့ကွာကဲမကတော့စတမတ်၄မှတ်ပါဗျစတမတ်၄မှတ်ပါခင်ဗျကဲမော်ရီတာတော့တော်ကောင်းနေပါလေဗျာနော်ကောင်းပါတယ်ခင်ဗျာဟိုးဝမ်းပါခင်ဗျာวันพูบา11พูบา11พูบาครับ11พูบาเนี่ยอยู่ด้านซ้ายนี่นะครับไม่ควรจะไม่ควรจะลงไปนะครับนี่ครับครับครับเอาดิมาเลยนะครับครับนี่ครับครับเอาดิเอาดิยูริมอมบาไว้ยอนะလေလေမျိုးလေးလေမျိုးလေးကစားပြန်ပါလေဒီတော့မျိုးပါပေါ့လို့မှလို့ဒီပူချီပေါ့တယ်ပေါ့လို့မှဟိုကကွာဟိုကဖိုက်တာငယ်တယောက်နဲ့တော့တုံးဆိုရဲလို့ပြောနေတာနားခံတယ်လေဘယ်လိုပေါ့ကဲ11ဖိုးပါ11ဖိုးပါဗျကိုတတူးရလဲရှေ့မှာရာရာနဲ့ပါခင်ဗျကျွန်တော်ကလည်းဘောကြီးတက်တယ်။အေးအဲ့လိုတောင်းတန်းကြီးပြင်းလို့ခင်ဗျားတွေခဏလေးရှိတာတော်တော်များများကျွန်တော်နဲ့အမြ11 4 11မှာဟိုင်းဟိုင်းနေဟိုင်းဟိုင်းတာဘူးလို့ကွာပို့တယ်ဘာပိုက်လို့ဝဲနေဝဲနေတော့ပိုက်ပေါ့ကဲမတ်တမတ်တက်ပါလေဗျ5 11မှာ5 1မှာခင်ဗျာမင်းဘုမရလာဘုမမစရာတမလာမယ်သူတို့သူတို့ဘုမတို့အော်ဘယ်လိုတဲ့မလဲကျောင်းတိုင်းရဲ့ဒီသက်သက်လို့ပဲလုပ်နေချင်တယ်ရေရေထက်ရေနေကောင်းရေကျောင်းမင်းရနိုင်ဟုတ်ပြီရေရှင်းအောင်မင်းကျောင်းမင်းပြန်မအောင်ပိတ်ကျွန်တော်ဘုမညီညီပါတော့ငါလည်းဒီလိုအဲ့လိုဆက်မပြောကွာသာအဲ့လိုဆက်တာသာခက်ချင်လို့လားလုံးဝနေပြန်ဘူးငါကမောင်းပြီလားမြန်မလုံးဘူးဝါဆုံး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 ပြဘာဖြစ်လို့တော့ကျွန်တော်လည်းဆက်မှာပြီးရတယ်ဟေ့ငါတို့ကထဲတယ်ထဲတယ်ဟဲ့ဘယ်မှာပိတ်နော်ဒီတက်တူကြပါခင်ဗျာဒီတော့ဘာသာမကြည့်လို့အာသာမင်းကြီးစီသူကဟွာတယ်ရှိရလေချုပ်တယ်ပုံတယ်ကိုဟိုမှာအဲ့ဆက်ကပြမယ်ငါတို့ပါမနဲ့သုံးနေမြန်မာပေးနေတာဘာဖြစ်လို့သုံးနေဘာဖြစ်လို့ချုပ်ရတာဘာဖြစ်လို့မကြိုက်ဘူးလားမေးတာအောင်တော့တော့ကြိုက်ဘူးလားဆိုတော့ဒီဘက်ကဆော့မဆိုရင်ငါမင်းဘက်ကချင်းချောင်းမင်းတို့ခေါင်းချိုးဘက်ကငါကုန်ထည့်ပေးပါမကွာမကြအမလေးမလေးနော်ဒ
ကောင်းပြီကောင်းပြီရောင်းလိုက်ဒီဘက်ကဆော့မယ်ဆိုရင်မင်းတို့ဘက်ကငါကုန်ထည့်ပေးမယ်ရရင်၃ပုံ၂ပုံယူသွားကွာအာကြီးညာကြီးကွာဟောဒီဘက်ထအစ်စ်ကိုဟိုဘက်ပေးဟောဒီဘက်ကျတော့ဘာလို့လဲရှင်ခြေတော်ကျိုးရုံနဲ့အဲခြေတော်ကျိုးရုံနဲ့မဟုတ်သေးပါကြိုက်တယ်လူကြိုက်တယ်လူမလင်းဒီသိရနော်ခြေတော်ကျိုးရုံမှာလိုက်လွန့်နေတယ11 5ပါစတမတ်တဲရာရဲရဲကောင်းတယ်ခဗျာရဲထက်ချတာချတာရတယ်ချနေပါတယ်ဗျာကိုရဲထက်ဒါရဲချရင်လဲကျောင်းသားရေကျောင်းသားရဲ့ချနေပါတယ်ဗျာကျောင်းသားရေမင်းကယ်မပဲဥမ္မာဘွားကြီးကစူပြင်းမထင်နဲ့ဗျာเนาะကျောင်းသားရေ11ပါခဗျာဟောမိုင7 11ပါခဗျာကဲတက်လာပြီနော်တက်လာပြီမြို့တွေတည်တည်နဲ့တက်လာပြီနော်7 11ဖြစ်သွားပြန်ပါ යි ခဗျာမှတ်တယ်ရတော့ရှင်းမလောက်ခွာတာနဲ့အခု7 11ဖြစ်သွားပြန်ပါ යි ခဗျာစတမတ်ခုနမတ်ပါနော်စတမတ်ခုနမတ်ကဲဦးဆန်းကိုဟုတ်ပါတယ်ဗျာမြို့လေးတို့ပေးချမ်းချက်တော်တော့ဟိုဘက်ကလည်းဖိချဖိချဆိုတဲ့အတိုင်းဖိဖိချနေတယ်ချပြီထောင်းနေတဲ့ထောင်းတဲ့လူကလည်းပြည်တယ်တော့ပြည်တယ်တော့နဲ့မင်းမင်းစုတွေပတ်ယူပြီးတော့မင်းဖန်ကောင်းကျင်တာဟဲ့လားကျောင်းတိုက်မင်းပြန်လာမှတွေ့မှာမင်းတော့ကျောင်းတိုက်ရေငါတို့လည်းကဲကြပါအောင်ကွာမန်ယူလောက်သွားတာသားတရားလည်းမရှိတော့ကောင်းလိုက်လားမြောင်းမြကြီးအာဘိုသိရလောဝဲနေတာပဲဆက်ဆံလေးပါလေရှင်ကေပေးလေးပါလေနဲ့လွှဲပေးပါအောင်ကွာငါကရေသားကလည်းစွန့်နေတာပဲဗျ11 7ပါဗျโอ้တကယ်ရင်သက်ရှူမောပွဲတွေပါပဲခင်ဗျာရှူပွဲကြတယ်ကြည့်ရတာကြည့်ရတာကိုရင်တမမာတဲ့ဟာကလေးရင်ကလေးဖြစ်နေရတဲ့ဖွဲတွေပါပဲ။အေးပါမင်းတို့မိုင်းမိုင်းပြိတ္တတွေမှမမွဲလဲဘူးမှမမွဲတော့ဘူးကြာနော်။ဟုတ်ပါလေခင်ဗျာ။ချဲစီပြိတ္တကတော့မွဲတာကြပါပြီဗျာ။ဒီဖွဲတွေကတော့ဟောင်းပါလေခင်ဗျာ။ချဲစီပြိတ္တကတော့မွဲနေရကြာပြီဗျာ။မိုင်းပြိတ္တမှမမွဲရင်လဲချဲစီပြိတ္တကိုကဲကဲကဲပါဦးမယ်အော်ရုံရှိရပါပဲ။ဒါကတော့မြင်ရခဲ့တယ်ဗျာ။နမလော။ဘုကနမလော့တဲ့အခြေအနေကကျုံးတော့ဟုတ်ပြီ။အဲ့ဒါအဲ့ဒါပြည့်ချက်ရတာဟုတ်ပြီ။ပမူစားလိုက်။ဘောဟာကိုရပ်ပြုတ်ကိုသိုးရင်တော့စားမထိုးနိုင်ဘူးအဲ့လိုဖြစ်နေ။တကယ်အလန်းပွဲတွေဖြစ်နေတာခင်ဗျာ။အေးပါအိုက်ပွဲအိုက်ပွဲတဲ့မယ်အိုက်ပွဲတဲ့မယ်ဆိုရင်လူကမင်းတို့ဘက်ကစိုက်ပေးမယ်မင်းတို့သုံးပုံပေါ်နှစ်ပုံယူလိုက်။စားပေးမရှိရင်ငါထိုးပေးမယ်ကွာ။နော်ကြောင်းတိုင်းစားပေးမရှိရင်ငါထိုးပေးမယ်ဥမ္မောင်စားပေးကိုဒီကောင်နေအသေးကြောက်တာ။7ပါခဗျာ7 1 11 7ပါခဗျာအော်အကြီးကောင်လေးအော်အေးဟုတ်တာပဲအကြီးကောင်နဲ့စက်ကြည့်လိုက်အောင်မလားဘေးအကင်းဘူးချီရမဲနောက်ထိုင်ပေါကင်းဘူးချီရကဲစတမတ်ကတော့တက်တော့ပါရဲ့နိစတမတ်တက်သွားပါရဲ့ခင်ဗျဖိခံမှုရယ်ဖိချနေတာပါခင်ဗျဖိခံမှုရယ်ကောင်းပါတယ်ခင်ဗျာကျန်ဦးကဝါဟမ်ကျန်ဦးကပူဝါလားဒေကန်ဒီဒေကန်ဒီလူတွေကအဲ့လိုဝါတော့တာဖောတာဖောတာမင်းတို့ဖောတာပါကောင်းပါကောင်းတယ်ဗျာထိုးတဲ့လူရောထိုးတဲ့လူရောဖမ်းတဲ့လူရောတကယ်ကောင်းပါတယ်ဗျာရေတပ်ဖြစ်နေလို့ပါရေတပ်ကိုပေါက်တဲ့သာပင်ကလည်းမဝေးသေးပါဘူးအေးပါအေးပါဆက်မယ်ကွာနော်
င်းပါတယ်ခင်ဗျာနှစ်ခါလုံးကတော့ကောင်းပါတယ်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 တချင်းပြစ်နေပါလေဗျာကိုချင်းပါခင်ဗျာကဲတမတ်တက်သွားပြန်ပါပြီဗျလေးမှတ်ဖက်ကွာပါတော့နော်လေးမှတ်ဆိုတော့ဘာမှမဆိုဖြစ်သွားနိုင်ပါတယ်အေးတွဲပါခင်ဗျဘာမှမဆိုဖြစ်သွားနိုင်ပါတယ်မှန်ပါတယ်ခင်ဗျဟုတ်ပါတယ်ခင်ဗျလေမဆိုတော့ဘာမှမဖြစ်သွားနိုင်ပါနဲ့ကျွန်တော်တို့ဘေးကကြည့်တဲ့လူတွေကိုယင်နေမောနေတာပါခင်ဗျဒီပွဲတွေကတော့မဟုတ်စေမဟုတ်စေမင်းဥမောင်ဘရော့မှနောက်ထပ်သတ်စိတ်မခေါ်တော့နဲ့ကြားလားခုနကတော့ကျိုးသွားတယ်ဆိုတော့နည်းနည်းစိုးရင်သေးတယ်အခုကျတော့မသေးသွားတာကိုကိုကနှမျောနေတာကဲစတော့မှရောက်တော့ပါပြီဗျစာပင်တလုံးပေါက်တော့ပါပြီဗျနောက်ဒါပြင်းပေါ်ပြင်းပေါ်ပေါက်တော့ပါပြီသောမရှိမှာပါခင်ဗျကောင်းပါလေခင်ဗျာကိုရီတန်းဆက်ကဲကိုလေးကိုလေးဖြစ်တော့ပါပြီဖြစ်တော့ပါပြီဟုတ်ရောက်တော့ပါပြီဟုတ်ပါခင်ဗျာဟုတ်အိပ်ပါကိုရီတန်းဆက်သွားတာပါခင်ဗျာပေါ့ရှင်းနေတော်တော်ရော့ညော်ဦးလေဗျာဟိုတော့နည်းနည်းမဟုတ်ဘူးကြောင်းပြင်းကြောင်းပြင်းမပါဘူးကောင်းနေဗျာအဲ့တလုံးကတော့လာရက်ကြားချင်းတလုံးပေါက်ပါဗျာနိုင်ဟုတ်ပါကောင်းပါလေခင်ဗျာဝိဆွိဆွိနဲ့တရုတ်စကားပြောပြီးပုတ်သွားတာပါခင်ဗျာရေတန်းကတော့ကျွန်တော်တို့တော့နားမလည်နိုင်ပါဘူး what you see ဆိုပြီးတော့အမြန်ပြောပြီးတော့ပုတ်သွားတာပါခင်ဗျာကောင်းပါလေခင်ဗျာမာယာလေးရောဖတ်ချင်းနေအဲ့လိုမျိုးလေးဖမ်းမယ်လို့လို့မျိုးလေးအဲ့မျိုးလေးရှိပါကဲပွိုက်ရောက်သွားပါပြီပွိုက်နိုင်ပါကဲဂိမ်းတော့ပါပြီခင်ဗျာမျိုးလေးချက်ချင်းရှုံးတော့ပါပြီเนาะပွဲပြီးသွားပါပြီကိုလေးရှုံးတော့ပါပြီရှုံးတော့ပါပြီเนาะကဲကျွန်တော်တို့ဒီနေ့ပွဲကတော့ဒီတန်းကိုတော်တော်လေးကောင်းတော့ပါတယ်เนาะဒီတန်းတော်တော်ကောင်းတော့ပါတယ်ဟုတ်တယ်ចောင်းដៃយីកုံကြီးလို့កုံကြီးလို့កုံကြီးလို့เนาะအာတိုင်းမင်းမညှိလိုက်တာနဲ့အော်ပြောမနာသုံးမနာတွေပါမျိုးလေးရေမိုးလေးရေသွားဥမောင်သားတွေပါဗျနော်ကျွန်တော်လည်း live ဖို့လို့များအေးသူ့ရှိပတဲ့အာပြန်ဒီညာကျိုးလေးကြည့်ရတယ်ဟုတ်တယ်ကဲနောက်ပွဲတွေတွန့်ပြပါဦးမပြနော်နောက်ပွဲတွေဘယ်လိုမျိုးဖြစ်အောင်လဲတော့မသိသေးပါဘူးခင်ဗျာနော်